ဒီမှာတော့မေးဖြစ်သူဟာဖခင်ယေနဲ့ရရှိလာတဲ့ကလေးကိုဘုန်းတော်နှုတ်ဆက်ခိုင်းနေဝင်ကိုပြပြမယ်ဆိုရဲဖခင်စီကတရားလေးကိုပြပြပေးတော်မှာဖြစ်ပါတယ်။ယောက်ျားဖခင်ဝေကတော့ခလိကြီးဟာတည်ထောင်ထားပြီးလာသမျှခလိတွေနဲ့ဆော့ပြခံရတဲ့ကလေးတွေကိုခေါ်ယူကြွေးမွေးဆောက်ရှောက်ပေးထားတယ်။ပရိသတ်မြင့်သမီးလေးတယောက်ပဲဖြစ်ပါတယ်။အလုံးခလိတွေထက်ကလည်းအားရတရှိတဲ့ထိုကလေးကိုဘုန်းရှ